마루 디니 양군 클리세용기마 미만행에 또요가 비냐 심야 포에네 너 미만행에 그봐 또이면 루나 심야 아텐 포에우 부바미로 마루 디니야로 비비사야 또이면 때 요가 위드나 심야에 니 진바 진피바에 마루 냉에마 진바라 쿠소에 너 코너 냉에마 페우 역해바비 그봐 마루 디우사 26제냐 진바 진피바에 Tomorrow, Kalisa Yoma, three neck and Sazami, Luna Town, Tonga, Savio, Maru, Satimio, the town Punekevari. Hello, three neck and Sazam Punekama, Femite Yoga with Nashemia, Uyi, Tonga Laugani, your Mabong Timio, Maru, since I'm a beer, some shall tissue get up. Kuna Town Sakoma, Sushi, Susu Bang with Nashema, Nayane, Konasejo, Shigevari, Maru Mabong. Femite Yoga with Nashemia, Marua. သူတတ်တာလုံးအတွက်စောင့်ရှောက်သွားမယ်ဝိညာဉ်ရှင်များဖြစ်ပါတယ်သူတို့လူ့ဘဝရဲ့လူပေါင်းထဲမှာနေထိုင်နိုင်မှုအတွက်မတို့တတ်နိုင်တဲ့ဆေးအပြင်ရောနောက်ပြီးအခါကျတော့အကျမ်းမာရေထောက်ကူပြုခံနိုင်အပြင်ရောသူတို့ပုံမှန်လူ့ဘဝထဲမှာနေထိုင်နိုင်အောင်ကျမတို့ကစောင့်ရှောက်ရရှိပါတယ်အဲ့တော့ဒီလူနာလေးတွေတဖြည်းဖြည်းနဲ့တိုးပွားလာတဲ့အမြတ်ကျမတို့ကမြန်မာနိုင်ငံ တွေ့မတဲ့ယောဂဝေဒနာရှင်များအသင်းကိုတည်ထောင်ခဲ့ရတယ်တည်ထောင်တဲ့အခါမှာအခုဆိုရင်ငါးနှစ်တည်းကိုဝင်ရောက်ခဲ့ပြီဖြစ်ပါတယ်အဲ့လိုတည်ထောင်ပြီးတဲ့နောက်တော့ကျမတို့ဟာကမ္ဘာမှာရှိတဲ့ဝါဖက်ဒရေးရှင်းအော့ဟီမိုဖီးလီးယား WFA ဆိုတဲ့အသင်းကိုအသင်းဝင်ဖြစ်နေကျမတို့နိုင်ငံကနေပြီးတော့နှစ်ထောင်ဆယ်ချောင်းမှာအသင်းဝင်ဖြစ်နေတော့အသိမှတ်ပြုခံရပြီးတော့အသင်းဝင်ဖြစ်ခဲ့ပါတယ်အဲ့လိုအသင်းဝင်ဖြစ်တာနဲ့ဒီပိုင်းနဲ့တည်းကျမတို့အနေနဲ့အဆက်အသွယ်ထောက်ပံ့နေဒီဟာတွေအများကြီးပို့ပြီးတော့ ကြတဲ့အထက်ကဒီသွေးမတိတ်ယောဂရှင်တွေမှာသွေးခဲတဲ့အထက်မရှိတဲ့အတွက်ကြောင့်မို့လို့သွေးမတိတ်တော့ဘူးပေါ့နော်ပုံမှန်အတိုင်းဆိုလို့ရှိရင်သွေးထွက်မယ်သွေးခဲသွားမယ်အဲ့ဒါမှသူဥစားသွေးထွက်တာရက်သွားမယ်ပေါ့ဒါပေမဲ့ယောဂရှင်တွေမှာဒီသွေးခဲစေတဲ့အထက်ထဲမှာတမျိုးမျိုးချိုးတက်နေရဆိုလို့ရှိရင်မခဲတော့ပဲနဲ့တစ်ချိန်လုံးသွေးထွက်တဲ့ တွေ့ထွက်နေတဲ့ယောဂမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီယောဂရှိရဲ့လူတွေကိုသွေးမတိတ်ယောဂဝေဒနာရှင်တွေလို့ခေါ်တာပါဒီယောဂကမျိုးရိုးလိုက်တဲ့ယောဂတစ်မျိုးဖြစ်ပါတယ်မိယာယောဂကိုသဲဆောင်တဲ့လူဖြစ်တယ်ဆိုလို့ရှိရင်မွေးတဲ့မိန်းကလေးတိုင်းရဲ့90%ကငါးဆယ်ရာနှုန်းကဒီယောဂကိုသဲဆောင်တဲ့လူဖြစ်ပြီးတော့အဲမွေးတဲ့ယောက်ျားလေးတွေရဲ့90%ရာနှုန်းကယောဂဖြစ်နိုင်ပါတယ်တက
ါတယ်။ယောဂလက္ခဏာအနေနဲ့ကြတော့ဝွင့်ဝွင့်ချင်းမှတိတာလည်းရှိမယ်။အဲနည်းနည်းကြီးလာတဲ့ချိန်မှတိတာမှတိတာလည်းရှိမယ်ပေါ့။ဝွင့်ဝွင့်ချင်းဆိုရင်ခလေးကခေါင်းထဲမှာတွေးထွက်လာမယ်။အဲ့ချိန်မှာခေါင်းနည်းနည်းကြီးလာတာရှိမယ်ပေါ့။နောက်ပြီးတော့နည်းနည်းလေးဘက်သွားနိုင်တဲ့အရွယ်ရောက်လာရင်အဲဒူးလေးတွေမှာအညူတွေပေါ်လာမယ်။အညူမဲခွက်တွေတဖြည်းဖြည်းနဲ့ပေါ်လာတတ်တယ်။နောက်လမ်းလျှောက်တတ်တဲ့အရွယ်ရောက်ရင်အစ်စ်ကလေးတွေရောက်လာတတ်တယ်။နောက်သွားပေါက်တဲ့ချိန်သွားနှုတ်တဲ့သွားကျိုးတဲ့ချိန်ရောက်ရင်သွားနှုတ်ပြီးသွေးမတိတ်တာမျိုးဖြစ်တတ်တယ်။အဓိကတော့ဒီယောဂရှိတဲ့လူတွေမှာဆိုရင်အစ်စ်တွေရောက်လာပေါ့အစ်စ်ထဲမှာသွေးထွက်တဲ့လက္ခဏာကတော့အများဆုံးဖြစ်တတ်ပါတယ်။နောက်တစ်ခုကခေါင်းထဲမှာသွေးထွက်မယ်နောက်တကူလုံးကသွေးတွေထွက်နိုင်ပါတယ်။ပါးစပ်ထဲမှာလည်းသွေးထွက်မယ်။နောက်ဗိုက်ထဲမှာလည်းသွေးထွက်တာတွေဖြစ်နိုင်ပါတယ်။ကြွက်သားတွေထဲမှာသွေးထွက်တာလည်းဖြစ်နိုင်ပါတယ်။တကယ်တမ်းကျတော့ဒီယောဂါဖြစ်တယ်ဆိုရင်တော့ဒီယောဂါတစ်လုံးခုလို့ပျောက်တဲ့ယောဂါမျိုးမဟုတ်ပါဘူး။သူ့ရဲ့ခန္ဓာကိုယ်ထဲမှာကိုယ်တွေကဒီသွေးခဲ့တဲ့ဓာတ်ကိုမထုတ်နိုင်တဲ့အတွက်ကြောင့်မလို့ကလေးတွေကတစ်လုံးဒီယောဂါဖြစ်နိုင်ပါတယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့ကုပေးနိုင်တာကျတော့သူတို့မှလူနေတဲ့သွေးခဲစီတဲ့ဓာတ်ကိုဖြည့်ပေးရတယ်။အဲ့လိုသွေးထွက်လာတဲ့ချိန်မှာသွေးခဲစီတဲ့ဓာတ်ကိုဖြည့်ပေးလိုက်တယ်ဆိုလို့ရှိရင်တော့ကလေးတွေကပြန်ပြီးကောင်းသွားနိုင်ပါတယ်။
Diga Gura or Tuiji, Nagurunga or Tuiji, Tuyala Mushi, Guchain Jaro, Duruma Lure, Feta Ace, Hemophilia A, what do you make a yoga Ace way, Feta Ego Pibia Shie, a do you make a yoga, my Hemophilia B, so I see, Ajaro, Feta Nine, Upibia Mushi, Gura Jamaruria, Nanganya, Nani Bido, Guni Yara, Dretamolo, the Feta Ade, Feta Nine, do you care the teddy, Ahari, Jani, Dretamolo. ကလေးတွေတွေ့ထွက်လာရင်အဲ့ဒါတွေကိုဖြည့်ပြီးလို့ရပါတယ်တကယ်တမ်းတော့ရောဂါတက်တလုံးဟိုဖြစ်နေတဲ့ရောဂါမျိုးဖြစ်တဲ့အတွက်ကြောင့်မလို့သူများနိုင်ငံတွေမှာဆိုရင်တော့အတွေ့ခဲစီတဲ့တက်ကိုဖြည့်ပြီးပြီးတော့ဟိုလူတန်းစီနေနိုင်အောင်တက်တန်းစီနေနိုင်အောင်လုပ်လို့ရပါတယ်တစ်ဖက်ကိုဟီမိုဖီးလီးယားအေဆိုရင်တစ်ဖက်ကိုသုံးချိန်စီထိုးပေးထားပြီးတော့လူကောင်းတစ်ယောက်လိုပုံမှန်နေနိုင်ပါတ
ဒီကလေးတွေရှိပါတယ်အဲ့တော့ကျမတို့ဒီကလေးဆေးဥမာလဲအခုနိုင်ငံညာအကူအညီနဲ့ဒီဖက်တာ8တွေဖက်တာ9တွေရနေတဲ့အတွက်ကြောင့်မလို့စီထိုးနေတဲ့ဒီ ကလေးတွေဖြစ်သွားပါတယ်အခုလာတလောနေသားဆိုလို့ရှင်ဒီအထက်ကဟီမိုဖီးလီးယားအစာမျိုးတည်တဲ့အတွက်ထုတ်ထားလိုက်ပါတယ်အဲ့အစာမှာဆိုလို့ရှင်မနက်တိုင်းမနက်တိုင်းရောက်တာနဲ့သူတို့ဖြစ်လာတဲ့ဥစ္စာတွေအားလုံးညနေနဲ့နားတဲ့အထက်ရောင်းနဲ့ရောင်းနဲ့အလေးရပါတော့နော်သူတို့လိုအပ်တဲ့ဆေးဆုလဲဆေးဖက်တာဆိုလဲဖက်တာနောက်တောက်ဆုလဲတောက်ဆေးလိုအပ်တဲ့၄ချက်အနေနဲ့ဒီပုံမှာအစာဒီဖိ
ตัวเดียวเนี่ยแต่อุณหภูมิใจมันน่าเนี่ยมูลีเนี่ยผู้วิชิลาเอาลูกสาวไปเอากรุ๊ปเพื่อนเลยเนี่ยขี่ตัวพี่แค่บาร์เลยจ้ะคุณลุงขี่ตัวพี่เด็กขาจ้ารอยินดีเนี่ยพี่ตัวเลยเดี๋ยวแค่ซาจัดเลยเดี๋ยวตีตัวเลยเดี๋ยวลูกจัดเลยเดี๋ยวตีตัวเดี๋ยวไม่ตีอะไรเดี๋ยวเช่นไปเลยอย่างเดี๋ยวตีอะไรเดี๋ยวผมไม่เอาไปเลยอย่างวันนี้ทำอยู่เลยในชีลาเก็บบาร์เลยตัวผมผู้วิชิลาเนี่ยมูลีเนี่ยชีลาตัว
ဟာတခါကြတော့ဘယ်လိုလေးစိတ်ငန်းနေဆိုတော့လုတ်တဲ့နေမလုတ်တဲ့သူတို့မှားနေရနေသိနေရနေဒူးစံတုံးစေးလည်းမလုတ်ပြီးနိုင်ခဲ့တယ်လို့အရေးကြီးဆုံးဖြစ်တဲ့ဟာဒရိုသရပီရှင်ထဲမှာလေးစိတ်ငန်းလုပ်ဖို့ဟာလေးတွေအားလုံးနဲ့သူတို့တက်ကိုကျွန်တော်လုတ်ပေးနိုင်ခဲ့ပါကိုယ်တိုင်းနဲ့ကိုယ်တိုင်းကိုကြားကိုသူတို့တက်ကိုလေးစိတ်ငန်းနေတွေဝင်ရောက်ပြီးတော့လုတ်ပေးပြီးတော့သူတို့ရဲ
ก็ยาชีไลโซเจสุเดียร์มียาอีบาเว่ลงว่าน้ำชาไหนเงี้ยก็เลยน่าจะชาวมาไทยน้ำอยู่ขณะยาวนี้เลยเสด็จยามียาวนอนอยู่ไอ้ลมอยู่เลยยาสะยังก้าวหน้าสวยงามแล้วก็เลยตัวตีเลยตีละตัวรู้กันเลยตีตัวรู้กันเลยปูบิวเลิกแต่ละน้าบิวมีบ้านอีกอันหนึ่งเนี่ยคนในการก็เลยมีบ้านเจ้าว่าแต่ลมอยู่เว่มาแล้วว่าเอาส่วนอยู่เลยไม่ใช่ละ ตัวเราพายเราเต้นเนี่ยเราเต้นส่วนที่ตีละเราอธิการดีขี่ตัวเชียร์เนี่ยเราไปเก็บตอนที่เราไอ้ขี้เส้นเนี่ยช่วงเราที่สกายในการเนี่ยว่าได้เรียนเรื่องเก็บอะไรเออเราเชียร์อาเปียตอนเราอธิการจีเวลาพี่ตัวรู้จักอะไรมาปูวิตีเมียนาเซจนะมาให้โมเฟียยอกาสุราไปรู้ยอกาดีท่าสุราที่เมียนาเซจมาเลยแต่ตอนเราลุยามวยน้องมายอกาตะคุณดีท่ามาหูฟูตัวเราดิลมิวซีเลยฟัดอะไรอะคุณยีเนี่ย แต่เดนที่เอาไปเด็กเล่ากันนี่เองนะแต่เดนที่เอาไปเด็กผมว่าดิฉันจะคุยตัวแผ่นดินไหนเนี่ยสุรามยูเลียเลยที่ลาเซจนะวะน้าเบลล์ยูเลียเล่าให้อังโรเลยที่ในงานเด็กอาเพื่อสิที่การ์ดที่วอลดับเบิลยูเอฟเอชการ์ดเนี่ยพี่ว่าสมารู้สิว่าฟัดดาร์เอลมีสัตว์นั้นเราไปถ่ายเดี๋ยวทำอะไรที่การ์ดจะมีเรื่องนั้นหลังไหนกันหรอวะยังไงตอนนี้มีอาสาว่าจะมาตุ้ยเนี่ยเป็นเรื่องนี้แค่ไหนที่ถ้าจะคุยวันนี้กูสโลชินฟัดดาร์ในท่านเนี่ยจะก
ဒီကတော့ကျွန်မသိတဲ့အကြောင်းအရာလေးရှိမယ်။နည်းနည်းကြီးလာတဲ့အချိန်မှာသိတာလေရှိမယ်။အဲနည်းနည်းကြီးလာတဲ့အချိန်မှာသိတာလေရှိမယ်။နည်းနည်းကြီးလာတဲ့အချိန်မှာသိတာလေရှိမယ်။အဲနည်းနည်းကြီးလာတဲ့အချိန်မှာသိတာလေရှိမယ်။နည်းနည်းကြီးလာတဲ့အချိန်မှာသိတာလေရှိမယ်။အဲနည်းနည်းကြီးလာတဲ့အချိန်မှာသိတာလေရှိမယ်။နည်းနည်းကြီးလာတဲ့အချိန်မှာသိတာလေရှိမယ်။အဲနည်းနည်းကြီးလာတဲ့အချိန်မှာသိတာလေရှိ
ပြောတာပေါ့နော်ဒီလိုမျိုးဖြစ်နေတာလေရောဂါဖြစ်လာလို့ရှင်ဘယ်လိုကာကွယ်နေထိုင်မယ်ဆိုတာမျိုးတွေကိုလည်းသိစေချင်ပါတယ်နောက်ပြီးတော့သူတို့ရဲ့ပတ်ဝန်းကျင်ကလည်းဟီမိုဖီးလီးယောဂါကိုသိလာပြီးအဝဲဖြစ်လာပြီးတဲ့အခါကျလို့ရှင်ဥမာကြောင်းတက်တာဖြစ်ဖြစ်ကြောင်းဆရာမတွေနောက်အလုပ်လုပ်တဲ့အခါမှာလည်းအလုပ်လုပ်ကနေပတ်ဝန်းကျင်မှာသူတို့ရဲ့အနေထားကိုသိပြီးတော့ဖေးမဖို့ပါသ
ဒီကနေ့ကျွန်တော်တို့ဘက်ကနဲ့အစွမ်းကိုကြိုးစားနေပါတယ်ဒီလူကြီးဒီသွေးရောဂါဘက်ကအောင်ကျွန်တော်တို့ဒီကလေးတွေရောဂါဘက်ကအောင်အများဆုံးအများကြီးပဲသူတို့ကိုကူညီထားပံ့ပေးနေပါတယ်ငယ်ငယ်ကလေးကနေပြီးတော့လည်းလူဖက်တာတွေထိုးပေးလိုက်စေအားဖြင့် တို့တွေရဲ့ဒီ join တွေတွေတဖော်မှာဒီဖြစ်မှာတော့ပုံမှန်လူတိုင်းနားချသွားလာနိုင်အောင်လို့ကျွန်တော်တို့ကလုပ်ပေးနိုင်တဲ့လူလူကြီးများလာလို့ရှင်တဲ့တို့ကတို့နေထိုင်နိုင်အောင်လို့ဒီအခွင့်အရေးလေးရလာအောင်လို့ပြီးတော့ဒီလိုအခွင့်အရေးလေးရလာလို့ရှင်အောင်မှာလုံနိုင်ကြိုင်နိုင်တဲ့စိတ်သက်လေးတွေပေါ့နော်စိတ်သက်မကြပဲနဲ့လုံနိုင်တဲ့စိတ်ချခွန်အားလေးတွေရှိလာအောင်ဖို့အတွက်ပဲမျှော်လင့်ပါတယ်
dressing table loan le jma aya a long lo at mya o a long lou pi ba de jma sia yi u thon le nyain no sia ma yi do yi khain do tin tin yi lo sia ma yi do tin tin yi lo ye song a be mu chaung jma 2015 ခုမှာလန်ဒန်မြို့ဒီဟီမိုဖီလီးယားနဲ့ပတ်သက်ပြီး training သွားခဲ့ပါတယ်။အရိယာအတတ်ပညာတွေနဲ့အတူလူနာများအတွက်လိုအပ်သောအရာမှန်သမျှကိုကျွန်မအားလုံးပြုစုကူတာပေးပါတယ်။ကျွန်မဆိုလို့ဆိုရှင်ကျွန်မဟီမိုဖီလီးယား patient တွေအတွက်ဆိုလို့ရှင်လေ့ကျင့်ခန်းတွေသင်ကြားပေးရပါတယ်။ပြောလို့ဆိုရှင် hydrotherapy နဲ့ရေကူးထုံးနဲ့ကူးစားတဲ့နေရာတွေမှာကူညီလှူဆောင်ပေးရပါတယ်။နောက်ကျွန်မအားဆိုလို့ရှင် 2016 ISDC fellowship အနေနဲ့နော် United Kingdom မှာ training သွားရပြီထားတာဖြစ်ပါတယ်။အဒီ hemophilia patient တွေကအစ်တဲမှာသွေးထွက်တာနည်းလို့ရှိရင်မလှုပ်ရှားပဲနေတဲ့အတွက်ကြောင့်မို့လို့နောက်ပိုင်းမှာကြက်သားအားနည်းတာတွေပုံမှန်လှုပ်ရှားမှုတွေမှာမလှုပ်ဆောင်နိုင်တာတွေလမ်းလျှောက်တာပုံမှန်မဖြစ်တာတွေနောက်တစ်ခါလို့ရှိရင်နေ့ငယ်လှုပ်ဆောင်နေတာတွေမှာလှုပ်ဆောင်မှုအားနည်းလာတတ်ပါတယ်။အဲ့လိုမျိုးအားနည်းလာတဲ့ခါတွေကိုကူညီလှုပ်ဆောင်ပေးဖို့အတွက်လုပ်ပေးရပါတယ်။လေ့ကျင့်ခန်းတင်ကြားတဲ့အခါမှာသူတို့လှုပ်နိုင်တဲ့နေရာမှာသူတို့ကသူတို့လှုပ်ဆောင်ခိုင်းပြီးတော့သူတို့မလှုပ်နိုင်တဲ့ခါတွေမှာဆိုလို့ရှိရင်တော့တစ်ခါလေးကြာရင်ကိုကလှုပ်ဆောင်ပေးတဲ့ဟာမျိုးလေးရှိပါတယ်။နောက်ပြီးသွားတဲ့အခါမှာအခုကျမတို့တွေကဒီခလေးတွေနဲ့အတူတူအမျိုးသားရေကူးကံမှာသွားပြီးတော့ hydrotherapy ကိုလှုပ်ဆောင်ပေးနေပါတယ်။အဲဒီ hydrotherapy နည်းအားဖြင့်ဘာဖြစ်စီလဲဆိုလို့ရှိရင် hydrotherapy ကကြတော့ရေကူးထုံးရေရဲ့ဖော့ပုံကိုအသုံးပြုပြီးတော့သူတို့ကိုလေ့ကျင့်ခန်းလုပ်ပေးရဖြစ်ပါတယ်။အဲသူတို့မလှုပ်ဆောင်နိုင်နေတဲ့စိတ်ပိုင်းတွေမှာရေထဲမှာရောက်သွားတဲ့အခါမှာပေါ့ပါသွားပြီးတော့လုံဆောင်နိုင်သွားပါတယ်လုံဆောင်တဲ့ခါတွေကအဲ့တော့ဒီထဲမှာလုံချင်ရပြင်သူတို့တွေကကြက်သားတွေပို့ပြီးတော့တန်လာနိုင်တယ်ပြီးပါလို့ဆိုရှင်သူတို့စိတ်ပျော်ရွှင်မှုကိုလည်းရရှိစေပါတယ်နောက်သွားပြင်သူတို့ကအရင်တုန်းကသူတို့သိထားတာတွေရပါလဲဆိုရင်မလှုပ်ရှားရဘူးပေါ့နော်အဲ့လိုနေနေရနေပြီးတော့သူတို့ရဲ့စမ်းဆောင်ရည်တွေကျော်လာပါအခုဆိုလို့ရှိရင်သူတို့ကလေ့ကျင့်ခန်းတွေလုပ်တာရယ်ပြီးပါလို့ရှိရင် hydrotherapy တွေလုံဆောင်လာတဲ့ခါမှာဆိုလို့ရှိရင်သူတို့ရဲ့လုံတာတွေကပို့ပြီးတော့ကောင်းမွန်လာပါတယ်ဂျွိုင်းတွေအစ်စ်တွေပျက်စီးတာတွေကနေလည်းယွံနေလာပြီးတော့သူတို့ရဲ့ဘဝကပို့ပြီးတော့ပြည့်စုံလာအဆင်ပြေလာရလို့ထင်ပါတယ် Cfirm Caring for Wellbeing